င်္ဂလာပါရှင်ကျမတို့ခိုင်ဗန်းနူပါဒီဗီယိုမြင်တမ်းကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနအနေနဲ့ LTF တွေနဲ့ချိတ်ဆက်နိုင်ရေးဌာနဆိုင်ရာတာဝန်ရှိသူတွေပါတဲ့အထူးအလုပ်အဖွဲ့တစ်ခုကိုဖွဲ့စည်းလှုပ်ဆောင်နေတယ်လို့ NUG ကာကွယ်ဝင်ကြီးဦးရင်မွန်ကအတည်ပြုပြောကြားလိုက်ပါတယ်LDF ခေါင်းဆောင်တွေအနေနဲ့ဒီအလုပ်အဖွဲ့ကိုဖြစ်ဖြစ်ဝင်ကြီးဒုဝင်ကြီးအတွင်းဝင်တို့ကိုတိုက်ရိုက်ဖြစ်ဖြစ်ဆက်သွယ်ဆောင်ရွက်နိုင်တယ်လို့ဆိုပါတယ်စက်တင်ဘာလ22ရက်နေ့က Radio NUG အသံလွှင့်အစီအစဉ်အဖြစ်ဝင်ကြီးရဲ့လူမှုကွန်ရက်မှာရေးသားဖော်ပြထားတာလည်းဖြစ်ပါတယ်ပြည်သူ့ကာကွယ်အဖွဲ့တွေအနေနဲ့လူထုစည်းရုံးရေးနဲ့တော်လှန်ရေးအင်အားစုများစုစည်းညီညွတ်ရေးလှုပ်ဆောင်ကြဖို့ဒေသဆိုင်ရာလက်နက်ကိုင်တော်လှန်ရေးအဖွဲ့ LGF တွေဟာလည်းပြည်သူ့ကာကွယ်တပ်ဖွဲ့တွေပဲဖြစ်တယ်ဆိုတာအသိအမှတ်ပြုဖို့ PDF ပါကဖ LGF ညီညွတ်ရေးအတူတကွလက်တွဲပူးပေါင်းဆောင်ရွက်ဖို့နဲ့ပါကဖတာဝန်ရှိသူတွေ LGF ခေါင်းဆောင်တွေနဲ့မြေပြင်မှာတွေ့ဆုံညှိနှိုင်းကြဖို့ကိုလည်းဝင်ကြီးကတိုက်တွန်းထားပါတယ်ရှင်တတိယတကြွယ်စီးပွားရေးလုပ်ငန်းရှင်တွေဘသူသေးသေးငတိမှာစိတ်တက်နဲ့မထားဘဲနဲ့တော်လိုင်းမှာပါဝင်လာဖို့မြမတော်ဝင်ငကားတက်တော်ရဲ့ခေါင်းဆောင်ဘုနကားကတိုက်တွန်းလိုက်ပါတယ်ဒီလိုပါဝင်လာမယ်ဆိုရင်ပြည်သူတွေကကျေးဇူးတင်မှာဖြစ်ပြီးတော့ဒီလိုမဟုတ်ဘဲနဲ့တော်လိုင်းအောင်မြင်ခန်းကြီးမှာပါဝင်လာမယ်ဆိုရင်တော့မျက်နှာငယ်လိမ့်မယ်လို့လည်းဘုနကားကသတိပေးလိုက်ပါတယ်တော်လိုင်းအောင်မြင်ဖို့ဆိုတာအောက်ခြေလူတန်းစားတဲ့အတွက်ပဲအရေးကြီးတာမဟုတ်ဘဲနဲ့စီးပွားရေးသမားတွေအတွက်လည်းအကျိုးမြတ်တွေလမ်းဖွင့်ပေးနိုင်တယ်လို့ဘုနကားက DBB နဲ့တီးတဲ့အင်တာဗျူးမှာအခုလိုပြောပါတယ်ပြည်တော့ကချက်တဲ့နေပြီဆိုတဲ့ဇာတ်ကမှန်တယ်လားမှန်ပါမယ်ပြည်တော့မှာခုနကပြောတဲ့တတိယတကြွယ်တွေလုပ်ငန်းရှင်တွေအများကြီးရှိတယ်မကူညီကြဘူးအဲ့ဒီလူတွေကဟိုအရင်ဆိုင်ဆုံးဇာတ်နဲ့ပြောရရင်ဘသူတေတေငသေးမာဆိုတဲ့တကယ်တမ်းလူရုံမာတွေပဲလူဘော်ကြောတယ်လူအဖျင်းသားတွေပဲတကယ်တမ်းကသူတို့ကဒီဒေါ်လာကြီးမှာပါဝင်လာမယ်ဆိုရင်တကယ်ကျွန်တော်တို့ပြည်သူတွေအမှတ်ရနေလောက်အောင်ဂျေဆုတင်စရာကောင်းလောက်အောင်ကိုပဲအားကောင်းမှာဒါမှမဟုတ်ဒီလူတွေသူတို့ပြုတ်ပြင်ချင်ရှိပါတယ်အဲ့လိုမဟုတ်ရင်တော့ဟိုနိုင်မြင့်ကြမှာရွေးလောင်းမယ်ဆိုရင်တောင်မှကျွန်တော်တို့အောင်ပွဲရကန်ဒီမှာဝင်လာရင်တော့တို့မျက်နှာငရမှာတည်ကြတယ်။ဟုတ်ပို့ပြီးတော့လဲအခုတိုင်းသွားနေမယ်ဆိုရင်လဲဒါဘယ်လောက်ချမ်းသာပြည့်စုံတဲ့လူမျိုးမဆိုပေါ့ဘယ်လိုလုပ်ငန်းရှင်မျိုးမဆိုဒီစစ်တပ်ရဲ့ညံပြင်းတဲ့စီမံခန့်ခွဲမှုတွေအောက်မှာလောက်ရကန်ရတာဖီအိုဖီရဲ့နဲ့အားလုံးတို့အလဲလဲခွဲခွဲပုံစံပေါက်နေရလဲဒါတို့သိတယ်အဲ့တော့ဒီညံဖြင်းတဲ့အစိုးရတရက်ကိုဖယ်ထုတ်ဖို့ကြိုးစားနေတဲ့နေရာမှာနိုင်ငံရဲ့စီးပွားရေးအင်အားကိုအဓိကချုပ်ကန်ထားတဲ့ပုံကိုယ်တွေကဘာလို့ဒီဒေါ်လာကြီးကိုအားမဖြစ်နိုင်ရမှာလဲဒီလက်အောက်ကလွတ်မြောက်ဖို့ကျွန်တော်တို့အောက်ခြေလူတန်းစားတွေလိုတာမဟုတ်ဘူးသူတို့လုပ်ငန်းရှင်တွေပို့ပြီးတော့တောင်မှဒီဒေါ်လာကြီးပြီးရင်အကျိုးမြတ်တဲ့ရှာဖွေဖန်တီးနိုင်လဲဦးမှာနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေနဲ့ပူးပေါင်းပြီးတော့စီးပွားရှာလို့သူတို့ကပို့တောင်မှအကျိုးမြတ်ရှိကြလဲမင်းတောင်စိတ်ကန်းကနေချင်းတွင်းမြစ်ကြောင်းအတိုင်းစုံစမ်းလာတဲ့စစ်ကောင်စီတင်မောနဲ့ဆက်လေတို့ကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကစက်တင်ဘာလ22ရက်နေ့နေ့လယ်7နာရီခွဲလောက်ကပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။နောက်ဘက်ကန်းနေဘက်ကိုစစ်ကြောင်းထိုးနေတဲ့တပ်ကိုစစ်ကူပြီးတော့အင်အားသွားဖြည့်တဲ့တင်မောကိုမိုင်းဆွဲခဲ့တာလို့ Former Revolution 4000ဦးတာဝန်ရှိသူတူကပြောပြပါဗျ။မိုင်းတဲမမအကြီးစားခုနှလုံးနဲ့ဆွဲလိုက်တာတင်မောပေါက်သွားပြီးဆက်လေကချက်ချလဲသွားတယ်လို့အသေးအပြောက်ကတော့မသိရသေးဘူးလို့ပြောပါရယ်ဒီတိုက်ခိုက်မှုကတော့ Farmer Revolution 4 CHU တရင်8တရင်9တရင်30ဗန်နူလာအဖွဲ့တို့ကပူးပေါင်းပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီတပ်ဟာသူတို့သွားရမြစ်ကြောင်းတစ်လျှောက်အရှေ့ဘက်ကန်းနဲ့အနောက်ဘက်ကန်းတစ်လျှောက်ကို60မမ40မမစသနဲ့ဆရာရင်နဲ့အဆက်မပြတ်ပစ်ခတ်ခဲ့တယ်လို့သိရပါရယ်ရှင်စကိုင်းတိုင်းကလေးမျိုးတောင်ပီလာလမ်းမကြီးနဲ့ကျန်းစစ်သားလမ်းလမ်းဆောင်နာမှာမိုင်းရှင်းလင်းဖို့လာရောက်တဲ့စစ်ကောင်စီတပ်ကိုစက်တင်ဘာလ21ရက်နေ့မနက်ပိုင်းကကလေး PDF ကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။အဲ့ဒီလမ်းဆောင်နာမှာမိုင်းရှာဖွေရှင်းလင်းဖို့စစ်ကောင်စီတပ်သားတွေကကား3စီးအင်အား20ဝန်းကျင်နဲ့ရောက်လာတာဖြစ်ပြီးတော့မိုင်းရှာဖွေရှင်းလင်းနေတဲ့အချိန်မှာမြို့ပြပျောက်ကြားစစ်စင်ရေးအဖွဲ့ကအသင့်ဆောင်ဆိုင်ပြီးတော့မိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာလို့ PDF ကလေးရဲ့တာဝန်ခံကပြောပါတယ်။မိုင်းဆွဲတိုက်ခိုက်ပြီးတဲ့နောက်မှာတော့ဘေးလူရကိုရှောင်တိန်လိုက်ရတာဖြစ်တဲ့အတွက်ကြောင့်စစ်ကောင်စီဘက်က3ယောက်လဲကျသွားတာကိုမြင်လိုက်ရပြီးတော့တေဆုံးတဲ့စင်းကိုတော့အတိမပြုနိုင်ခဲ့ဘူးလို့ဆိုပါတယ်။အခုလိုမိုင်းဆွဲတိုက်ခတ်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအနီးပတ်ဝန်းကျင်ကိုတနက်တွေနဲ့ရန်တမ်းပစ်ခတ်ခဲ့သလိုဖြတ်တန်းသွားလာတဲ့ပြည်သူတွေကိုလည်းတားဆီးစစ်ဆေးတာတွေလုပ်ဆောင်ခဲ့လို့သိရပါတယ်ရှင်
မကွေးတိုင်းခံကောမြို့နယ်တောင်ပိုင်းကစိုက်တူးကြီးရွာကိုစက်တင်ဘာလ20ရက်နေ့ညပိုင်းကစစ်ကောင်စီလက်အောက်ခံခလာရ50တပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကြောင့်ဒေသခံ6ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်တိုက်ပွဲဖြစ်ပွားတာမရှိဘဲနဲ့စစ်ကောင်စီကအကြောင်းမဲ့လက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကြောင့်အမျိုးသား4ဦးနဲ့အမျိုးသမီး2ဦးအခုလိုထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လူနေအိမ်နှလုံးလဲပျက်စီးသွားတယ်လို့စိုက်တူးရွာကဒေသခံ2ဦးကဆိုပါရယ်လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့လည်းဒေသခံတွေကပြောပါရယ်လက်ရှိမှာတော့ဒဏ်ရာရရှိတဲ့သူတွေကစေဝါကူတောက်မှုခံယူနေရပြီးတော့အကူအညီတွေလိုအပ်နေရလို့သိရပါရယ်ကံကောမြို့ပေါ်မှာရှိတဲ့ခလာရ50တပ်ကစိုက်တူးကျေးရွာကိုလက်နက်ကြီးတွေနဲ့မကြာခဏရန်တမ်းပစ်ခတ်တာတွေရှိတယ်လို့လည်းဒေသရင်းသတင်းရင်းမြစ်တွေကသိရပါရယ်ရှင်မကွေးတိုင်းမြိုင်မြို့နယ်မှာစက်တင်ဘာလ21ရက်နေ့မနက်ပိုင်းကမြိုင်ပကဖနဲ့ဂလုံပြည်သူ့ကာကွယ်တပ်ဖွဲ့တို့ပူးပေါင်းပြီးတော့မိုင်းခွဲတိုက်ခိုက်ခဲ့ရမှာတော့စစ်ကောင်စီဘက်က9ယောက်သေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့တယ်လို့မြိုင်ပကဖကနေသိရပါဗျ။မြိုင်မြို့နယ်စစ်မှုနှစ်ကအလျက်စစ်တားအလိုင်းကိုလာရောက်ပြင်ဆင်တဲ့စစ်သားအင်အား90လောက်ကိုဗရိတာမိုင်းအလုံး20နဲ့တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်သား9ယောက်သေဆုံးပြီးတော့အများအပြားဒဏ်ရာရရှိခဲ့တယ်လို့မြိုင်ပကဖတရင်တတရင်မှုဖြစ်တဲ့ဘိုးလက်ရာက TVB ကိုပြောပါရယ်မြိုင်နဲ့ပခုတ်ကူမြို့နယ်တွေကမိဘပြည်သူတွေအနေနဲ့လဲစစ်ကောင်စီတပ်စစ်မှုနှစ်ကိုဓာအားပေးပို့နေတဲ့6,600ဖို့ဓာအားလိုင်းနာကိုဖျက်ဆီးသွားလာတာတွေမလုပ်ကြဖို့တတိပေးထားပါရယ်မြိုင်မြို့နယ်မှာစက်တင်ဘာလ18ရက်နဲ့19ရက်နေ့တွေကလည်းဒေသကာကွယ်တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေပြူစောထီတွေတိုက်ပွဲဖြစ်ခဲ့လို့ပြူစောထီ၄ယောက်သေဆုံးပြီးတော့စစ်ကောင်စီဘက်ကအများအပြားဒဏ်ရာရရှိခဲ့တယ်လို့သိရပါရယ်မိုင်းဆွဲတက်ခတ်ခံရတဲ့ဖြစ်စဉ်မှာစစ်ကောင်စီဘက်ကထိခိုက်သေဆုံးတဲ့အခြေအနေကို DBB အနေနဲ့ကတော့တိကျအတည်မပြုနိုင်သေးပါဘူးရှင် DBB ရုံမြင့်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတော့ခိုင်ပန်းနူပါ